အားလုံးပဲမင်္ဂလာပါရှင်။ပုံပြင်ကောင်းလေးများ channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါတင်ဆက်ပေးခြင်းတဲ့ပုံပြင်လေးကတော့မနှောမယလက်ဆုပ်ဆိုတဲ့ပုံပြင်ဇာတ်လမ်းလေးပဲဖြစ်ပါရစေရှင်။ဒီပုံပြင်လေးမှတင်ဆက်ခင်မှာကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားခဲ့ဖို့မြတ်တာရက်ခံပါရစေရှင်။ပုံပြင်ဇာတ်လမ်းအသစ်တင်တိုင်းသိရှိနိုင်ဖို့အတွက်လည်း notification ခေါင်းဆောင်လေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်။တခါတုန်းကတထေးကြီးတဦးဟာသားဖြစ်သူကိုခေါ်ယူပြီးငါသာမင်းလည်းအရွယ်ရောက်ပြီးဟောဒီအသက်ပြား300ကိုယူပြီးတတိုင်းတနိုင်ငံကိုသွားကုန်ကူးတန်းပြီးကြီးပွားအောင်ပြုပြီးတော့ကောင်းလာပါပြီဖခင်ဒါနဲ့တထေးသားလေးလည်းခရီးထွက်ခဲ့တာမှတနည်းအားရောက်မှာတော့ခွေးတကောင်တို့စကားများနေတဲ့လူတစုကိုတွေ့ရတဲ့ဒီခွေးကိုတက်ပြရမယ်မတက်ပါနဲ့ကွာတနာပါတယ်အဲ့ဒီခါမှာကျင်နာတနာတတ်တဲ့တထေးသားလေးကခမည်းတော်စကားများမနေကြပါနဲ့လေဒီခွေးကိုကျွန်တော်ဝယ်ပါမယ်။ရော့ငွေတရား။ဒါဆိုမတတ်တော့ပါဘူးကွာ။ဒါနဲ့ပဲခရီးစက်ခဲ့ပြန်တော့တနည်းအားအရောက်မှာကြောင်တကောင်အတွက်စကားများနေတဲ့လူတစုနဲ့သွားတို့ပြန်တဲ့။တက်ပြစ်မတက်ရဘူး။ဒီတော့တထေးသားလေးကလည်းငွေတရားနဲ့ကြောင်လေးကိုဝယ်ပြန်တဲ့။ကျေနပ်ပါတယ်နော်။အားကြီးကျေနပ်တာပေါ့။ဟီဟီ။ထောပြီ။ဒီလိုနဲ့ပဲခရီးစက်ပြန်တော့စကားများနေတဲ့လူတစုကိုထပ်တွေ့ရပြန်ပါတဲ့ဒီမွေကိုတက်ပြရမဲကွာမတက်ရပါဘူးနော်ဒီတော့တထေးသားလေးကလည်းငွေတရားပေးပြီးဝယ်ပြန်တာပေါ့အပလာမွေမဟုတ်ဘူးတရားတန်းကွာတရားတန်းကုန်ကူးဖို့တထေးကြီးပေးလိုက်တဲ့ငွေ300ဟာကုန်ပြီမဟုတ်တထေးသားလေးကလည်းခွေးကြောင်မွေတို့နဲ့အတူအင်ကိုပဲပြန်လာခဲ့ရတော့တာပေါ့အကျိုးကြောင်သိရတဲ့တထေးကြီးဟာတော့ဘွားလို့မဆုံးတော့ဘူးပေါ့ဒီလောက်မိုင်လုံးကြီးတဲ့ကောင်အိမ်ပေါ်မှာမနေနဲ့နေဝယ်လာတဲ့အကောင်တွေနဲ့နွားတင်ကုန်မှာသွားနေပြီတော့ဗျာဒါနဲ့တထေးသားလေးကလည်းခွေးကြောင်ငွေတို့ကိုခေါ်ပြီးနွားတင်ကုန်မှာသွားနေပါတဲ့တိရစ္ဆာန်လေးတွေကတထေးသားကိုအလွန်ချစ်ခင်ပြီးစားအတူသွားအတူနေကြတဲ့တနေ့တော့စကားဆက်မီပြောကြရင်ငွေလေးကသခင်ကျုပ်ကငွေမင်းကြီးနာဂရာဇာရဲ့သားဖြစ်ပါတယ်လူပြည်ကိုလာတော့လူတစုကဖမ်းပြီးတက်မလို့လုပ်နေတော့သခင်ကယ်ခဲ့လို့သာအသက်ချမ်းသာရာရခဲ့တာပါကျွန်ုပ်မှာသခင်လေးပြီးတဲ့အသက်ပဲရှိပါတော့တယ်ဒါကြောင့်သခင်ကိုကျေးဇူးဆက်ချင်ပါတယ်တထေးသားလေးကမွေလေးရဲ့ခမဲတော်နဲ့တွေ့လို့ကြောင်းပြောတဲ့အခါမှာမွေလေးကဟောဟိုကတောင်ညိုညိုကြီးကိုမြင်ပါသလားအဲ့ဒီတောင်ကြီးချင်းရင်မှာနဲ့ရေတွင်တွင်ရှိပါတယ်အဲ့ဒီရေတွင်ကနေငုတ်ရိုးသွားရင်ကျွန်ုပ်တို့တိုင်းပြည်ကိုရောက်ပါတယ်သခင်သခင်လိုက်မယ်ဆိုရင်ကျွန်ုပ်လိုက်ပို့ပါမယ်ကိုရောက်ရင်ခမဲတော်ကဘာလို့ကျင်တယ်လို့မေးရင်ငွေမင်းရဲ့လက်ရလက်ကလက်ဆုပ်ရဲ့ရွှေထမင်းနဲ့ရွှေရောင်မရဲ့ပြီးပါလို့တောင်းပါတခင်ဘာလို့လဲလက်ဆုပ်ကမနှောမယလက်ဆုပ်ဖြစ်တာမို့ရွှေဘိမ့်မှန်ကြီးဖန်ဆင်းနိုင်ပြီးရွှေထမင်းနဲ့ရွှေရောင်မကတော့လက်ထမင်းနတ်ဟင်းတွေကိုဖန်ဆင်းပေးနိုင်ပါတယ်ကောင်းပြီသွားကြစို့အဲ့ဒီလိုနဲ့မိတ်ဆွေသုံးဦးနဲ့အတူတထေးသားလေးနဲ့နတ်ရည်တွင်ကိုရောက်ခဲ့ပါတယ်နတ်ရည်တွင်ရောက်တော့ခွေးနဲ့ကြောင်ကိုစောင့်နေဖို့မှပြီးတထေးသားလေးကလည်းမွေလေးနဲ့အတူမွေတိုင်းပြည်ကိုလိုက်သွားတဲ့မွေတိုင်းပြည်ကိုရောက်တဲ့အခါမှာမွေလေးကမြို့တကားကနေပြီးသူ့ဖခင်နာဂရာဇာထံလူလွတ်ပြီးရှောက်တင်ခိုင်းတဲ့အဲ့ဒီလူရှောက်တင်ပေးပါတကယ်မို့မှန်ပါသားတော်ပြန်ရောက်ပါလျက်နဲ့အဘေကြောင့်ငါစီချက်ချင်းအခါစားမဝင်ရသည်မှန်ပါမင်းသားလေးသည်ယခုအခါသူ၏အသက်တခင်ဖြစ်သောလူသားရဲ့ကြည်ကျုံဖြစ်နေပါသည်တို့အတွက်ကြောင့်အရှင်ကိုယ်တိုင်လာရောက်ကြိုဆိုပြီးကြီးကျုံဘဝမှပြန်ရွေးယူမှအရှင်ရှိတော်မှကိုဝင်နိုင်မည်ဖြစ်ကြောင်းရှောက်တင်ခိုင်းလိုက်ပါသည်ဖေဟာ။ဟေးအဲ့ဒီလိုတထေးသားကိုကျေးဇူးဆက်ခြင်းနဲ့မွေလေးရဲ့အကြံအတိုင်းနာဂရာဇာဘုရင်ကြီးဟာသားတော်နဲ့တထေးသားကိုခမ်းနားစွာနဲ့ကြိုဆိုပါတဲ့။မိုင်ဆန်ငါသားဒက်ဒီဖေဖေတထေးသားလေးဟာမွေတိုင်းပြည်မှာအချိန်တော်ကြာနေပြီးနာဂရာဇာကြီးကျေးဇူးဆက်လိုက်တဲ့လက်စွပ်နဲ့ရွှေထမင်းကိုရွှေရောင်မကိုယူပြီးပြန်လာခဲ့တော့တဲ့။သခင်လေးလာပြီဟဲ့။နောက်တော့တထေးသားလေးလက်စွပ်ကိုကင်ပြီးတောင်းတလိုက်တော့ရွှေဘိမှန်ကြီးနဲ့အတူမင်းသမီးလေးတစ်ပါးပေါ်လာတဲ့။ရွှေထမင်းအိုးနဲ့ရွှေရောင်မကိုကင်ပြီးတလိုက်တော့နတ်ထမင်းနတ်ဟင်းတွေပေါ်လာတဲ့။တထေးသားလေးလည်းမင်းသမီးလေးနဲ့လက်ထပ်ပြီးရွှေဘိမှန်ကြီးမှပျော်ပျော်ရွှင်ရွှင်နေကြတာပေါ့။တနေ့မှာတော့မင်းသမီးလေးဟာစ
这边先人就出来了，宣扬这边那个几道里的菜品，一天嘛飘来的这。哎，这几道那个，这哪应该个没哪里的吧？个一个啥山东坠落，再右边风景没吧嘞？哎，你看嘛，老板农娘的宣扬这边里那个对比，这边先没那么那个衰烂比，没黑奶没啥奶呢，那买卖的对对骗你吧着的嘞。记得没哪里也可没了个谁不比，没哪里也一路走马几岁。阿姑你多当多少步，走马几家嘞？这边阿南姑看比，你瞧我带表扬上比来下的这，阿南家罗明年个哪吒呗？他那位没那美丽呢，学费满几股下坠多少？阿夸欧阳攀升来把嘞？都马里耶，大家会马昂贵？比如都哈，没那美丽耶，一路偏强，人家表叔多少步？没得路对呀，没哪爸爸啦，都马里耶。有阿龙的没那么厉害呀，阿后麦比都那都你看来的得。东里也老实了，也说阿叫没多大波。毛鸡不差的哩，阿爷。他们要家个找个啥个那个那着着，表面多把欧美，他们家呗等差比马波贵。有俺的房内表来天边，没那么厉害嘞，阿就将表表边，他提大理时间来说过当有差把嘞。咦，他来好大呗？大妹妹，我瞧大妹，那妈那妈，免说大话喏。谁家娃忙鸡？老李妈罗，走马鸡哈，他天大里没洗澡，没那米勒时间来收购，赶紧别阿谁收皮，就别罗他的。阿妈哩，老家娃哦，在哪里？哼哼。走马鸡嘞，单屁股便要这个，来收购，拄着毛没大热天，特别来多少包。没哪里个嘞？王大阿爷呢？来收购干皮，张大来站呢？水杯满几下，难道问的要拉多拉包？明大嘞，杯满的点问皮，没那么烈个，阿他妈去也收到的得。没那么烈看样嘛，把路嘛沿路没压的收，在那边沿了他把没收皮，可得被拉压的得。哎，你姐嘛呗，找个啥个变拉的，在提大里看样嘛？没那么烈呢，水杯满几个没注意的卡，都够多，在对面搂着。包里的亏那张个别穿拉皮，都把我鼓掌呀！大肯，你看吧，你看吧，见到这个青年的老皮吧，没那么厉害，下皮吧没？他那边亏那张嘞，都没有闻，都没有穿的下来家啊，那手马肉下坠多吧嘞？对皮挂对皮，这边个拽着皮，李大决定报告回来的将个两面来着，没那么厉害，王大阿爷撇皮。江总表表了大波。但呢江个里个来说白马戏来路没了走马之夜玩白天嘛没有恰他叫没那么里个表表的这。他说没不玩呢真好将把没得开马耶。哎你妈喂专门之夜打扰个没个拉上你的这。哎你看嘛江个里绝对那马得经常上你来把嘞。绝不理得来出来哟！绝得路大哥盼来着啥不？绝不言几个，将个喵喵找满小娃子的。见到大哥路边娃，等开那八百撇撇，见到路边娃没？刚比他说言，走马之夜白天嘛没差他的来说过，也好就被那言，等大哥路边没？刚马尾也好就被娃没？第六呢，伢来要哟，绝对哈，走马之夜难道个大比？看呢，我家着的得。哎的妈，走马几下，不是别的呢，好比一毛钱你打追着，转眼的讲个，不是铁骨没铁皮，阿大会飞来的卡。走马几下嘞，来将亚皮抢手来着嘛，来手来出大药的。哎的看嘛，绝对嘞，来手骨去别皮，将肋骨阿来着，将个嘞，绝对都打里骨都飞来着啵。呼，这话的耶，将呢亏嘞。来说过哎呀有比这天大事阿面变比多啦不阿面拉挂这拉比多没他肯是阿面比嘛这天大里嘞来说呀拉拉呢不是他红比大来的没那么厉害学费满级变要拉比阿龙表表学学呢你太多家的这鬼嘿呀阿婆这么比起表差的里挂